ြင်းတဲ့ဇာဘာကိုပြောရလဲပေါ့နော်အဲအဓိကတော့ကိုကိုတိုင်းဒီကိုဗစ်မှာတော့အကိုကတယောက်တည်းနေခြင်းအမှုပညာကိုတည်တည်ချာချာအဲကိုကိုတိုင်းလည်းတကယ်ကိုလေ့လာလိုက်စားတယ်ကိုကိုတိုင်းလည်းဒီတယောက်တည်းနေခြင်းအမှုပညာကိုကြိုက်တဲ့အတွက်ကြောင့်မို့လို့အဲတယောက်တည်းနေတဲ့အခါမှာတကယ်ကိုလုံနေတာလေးတွေကိုဖြစ်နေတာလေးတွေကိုတကယ်ကိုဟိုဟို reality တကယ်ပေါ့နော်တကယ်ဖြစ်ရောဖြစ်စဉ်တကယ်တာမန်နေ့စဉ်ဖြတ်သန်းနေတဲ့မိမတယောက်နေနဲ့ဖြတ်သန်းပြရတဲ့အတွက်ကြောင့်မို့လို့တော်တော်များများကဟိုကိုချင်းစာလို့ရမှာလို့ချက်တယ်ဒါခါလေးစလို့ရှိရင်လည်းအမျိုးသမီးတွေအတွက်ဆိုလို့ရှိရင်လည်းသူတို့ပြောချင်တာလေးတွေသူတို့သိချင်တာလေးတွေကိုကိုကပြောပြပေးတယ်လုပ်ပြပေးတယ်ဆိုတဲ့အနေအထားမှာရှိသွားတဲ့အတွက်ကြောင့်မို့လို့လေအာကိုနဲ့စိတ်ချင်းတိုက်ဆိုင်တာလေးတွေရှိသွားတာကြောင့်အားလုံးရဲ့အားပေးမှုကိုခံရတာလို့ထင်ပါတယ်ကိုကိုကိုအောင်မြင်တယ်လို့တော့မထင်ပါဘူးအမကိုရန်ကကြည့် online မှာနေတဲ့ lifestyle ဥမာအမ online မှာအဲ gym လုပ်တော့မယ်ဆိုတကယ် gym လုပ်တယ်အဲဒီဟာစားတော့မယ်ဆိုတကယ်စားတယ်ဒီဟာလိမ့်မယ်ဆိုတကယ်လိမ့်တယ်ဘာဖြစ်လို့လဲဆိုတော့ကိုကိုတိုင်းကဟန်ဆောင်တတ်တဲ့အချင်းမရှိတဲ့အတွက်ကြောင့်မလို့ဟာမဆောင်နိုင်ဘူးဟန်ဆောင်ရတဲ့အလို့ဆိုလို့ရှင်လားဒီလိုမျိုးကြာကြာလူရှိသူရှိမှနေနိုင်မှာမဟုတ်ဘူးအဲ့တော့ကိုပြောတဲ့အရာတွေဒီကိုလုပ်တဲ့အရာတွေပဲဖြစ်တယ်အဲ့ဒါကြောင့်မလို့လောက်တာနဲ့ပြောတာနဲ့တထက်ထဲကြားတဲ့အပြင်ကိုတိုင်းကလည်းဟိုအပြိုကြီးဆိုတော့လေဟိုဘာမှမဟုတ်ဟိုတာမန်ခလေးမေတွေဘာတွေကအဲ့လိုမျိုးပြောတဲ့အခါကျရင်တိတ်ပြီးပစည်းပစံများရင်လို့မထင်ကြအောင်အပြိုကြီးကြောင့်ကိုကသိရမလားဒီမင်းကလေးရှိမှဟာကိုလှည့်တော့မသိခဲ့တာလေးတွေကိုသိစေချင်တယ်ကိုတိလာတာလေးတွေကိုလည်းအော်ငါအသက်30မှာတိရတဲ့ဟာမျိုးကို15နှစ်မိန်းကလေးတွေကိုကြိုသိစေချင်တယ်။ကိုအသက်ကြီးလာတော့မှတိရတဲ့ဟာတွေကိုသူတို့ကိုငါအရွယ်ရောက်မှတိရပါလားဆိုတဲ့စိတ်မျိုးမဖြစ်စေချင်ဘူး။အဲ့တော့ပြောပြတယ်လုပ်ပြတယ်အဲကိုရဲ့နေတဲ့ဒီကို lifestyle နဲ့ဒီကိုပြောတာအနေနဲ့တစ်ထက်သေးကြားလို့လေဒီနေ့ဒီအချိန်ထိဝိမင်းသားကိုလိုက်ကြည့်ပြီးတော့လုပ်နေတဲ့လူတွေကိုတစ်ချိန်လုံးလိုက်ကြည့်ပြီးလုပ်နေတဲ့လူတွေကကိုဘာလုပ်လဲဆိုတာသိတယ်ပေါ့နော်။ပြီးတော့လည်းကိုအနေနဲ့ကဒီမောင်ရဲ့အယူဝါဒတွေရှေးရိုးဆွဲတွေကိုတိုက်ထုတ်ချင်တယ်။ဘာလဲဆိုတော့မမှန်ကန်တဲ့ဟာကိုတိုက်ထုတ်ချင်တယ်။မှန်ကန်တဲ့ဟာဆက်ပြီးတော့ထိမ့်သိမ့်စရာရှိတာထိမ့်သိမ့်ရမယ်။အဲဒါမျိုးလေးတွေပေါ့နော်။ဟိုကြောက်တဲ့နာကြောက်ရမယ်၊ရှက်တဲ့နာရှက်ရမယ်၊မကြောက်တဲ့နာမကြောက်ရဘူး၊မရှက်တဲ့နာမရှက်ရဘူးဆိုတဲ့ဟာမျိုးလေးတွေကိုတော့အဲဟိုအားလုံးကိုသိစီချင်တယ်။မိန်းကလေးမှမဟုတ်ပါဘူး၊လူငယ်တွေအားလုံးတော့ပါပဲ။အကြီးကတော့လေမိန်းကလေးတွေအနေနဲ့ကလည်းကိုတခုခုအလုပ်ခံရပြီဆိုလို့ရှိရင်ဒါဟာပြန်ပြီးတော့ခြေပနိုင်ရမယ်ဒီဟာမျိုးဟာရှက်စရာမလိုဘူးပြီးတော့မြမအသားဝိုင်းရလဲဒီလိုမျိုးအပြောခံရတဲ့မိန်းကလေးရရှက်ဖို့ထက်ပြောတဲ့လူကိုရှက်အောင်ကိုတွေကနေပြီးတော့ဟိုပြောရမယ်ပြီးတော့ဒါမျိုးမဖြစ်အောင်ကလည်းဘာလဲဆိုတော့အမပြောသလိုပေါ့အဲမျိုးသမီးတွေလင်ကောင်းလို့ကျင်တာလည်းမရတော့ဘူးတားကောင်းလည်းမွေးတတ်အောင်ကိုသားတွေကိုကိုကဘလိုမျိုးအဲကိုဥမာဆိုအမားရောဆိုမိန်းကလေးတွေကိုသာအမေတွေကဟဲ့ဒီလိုမွေးနဲ့နော်ဒီလိုမလုံးနဲ့နော်ဒါမျိုးမလုံးနဲ့ဘလို့အပြောခံရမယ်သာပြောပေမဲ့အဲသားတွေကိုကြားလို့ရှင်ဟဲ့ဒီလိုမျိုးဝတ်ထားရင်ဒါမိန်းကလေးတွေကိုဒီလိုမပြောရဘူးမိန်းကလေးတွေကိုဒီလိုမလုပ်ရဘူးယောက်ျားကောင်းဆိုတာဒီလိုနေရတယ်ဆိုတော့အာတုံ့တင်ဆုံးမမှုတွေတိတ်မရှိကြဘူးအဲ့ဒါဘာလဲဆိုတော့အမျိုးသမီးအချင်းချင်းတိတ်ပြီးတော့အားပေးတဲ့ပတ်ဝန်းကျင်မဟုတ်ဘူးအမျိုးသမီးအချင်းချင်းတစ်ခုခုဖြစ်လို့ရှင်အဲနောက်ဆုံးပြောလို့ရှိရင်အော်ဖြစ်မှာပေါ့ဒီလိုဝတ်တာပဲဖြစ်မှာပေါ့ဒီလိုနေတာပဲဆိုတော့အဲဟာမျိုးတွေကဘာလဲဆိုတော့ဒီအလုတ်ခံရတဲ့တရခံကိုဝိုင်းပြီးတော့အဲပို့ပြီးတော့အပြစ်တင်ကြတယ်လုတ်သွားတဲ့လူကိုကြားလို့ရှိရင်ဒါတွေကဘာမှတိတ်ပြီးတော့မပြောကြဘူးပေါ့နော်အဲ့တော့အဲမတော်ရဲ့ဒီလူနေမှုအဆင့်တန်းလူတန်ဖို့ကိုယ့်ရဲ့လူပေါင်ပတ်ဝန်းကျင်ရဲ့တန်ဖို့ဆိုတာကိုပြန်ပြီးတော့စဉ်းစားသိမိလို့ထင်ပါတယ်မကောင်းတဲ့ယောက်ျားကိုတီးခံပြီးတော့ပေါင်းပြီးတော့ဒီယောက်ျားနှိပ်စက်ခံနေရမှာထက်စားလို့ရှိရင်ဒီယောက်ျားကိုရရွက်ဝဝနဲ့ဆွန့်ခွာရတဲ့မိန်းမတွေကိုအမကအရန်ချီကျူးတယ်အရန်လည်းအားပေးတယ်ဥမာယောက်ျားတွေဆိုလည်းအလိုပဲကိုနဲ့မထိုက်တန်တဲ့မိန်းမကိုပေါင်းနေမဲ့အစားဟုတ်တယ်ငါယောက်ျားဘာဖြစ်လဲငါဒီကလေးကိုတောင်းဝင်ယူမယ် single father လုပ်လို့ရောမရဘူးလားဟုတ်တယ်မလားအဲ့တော့တကယ်တမ်းပြောလို့ရှိရင်အရန်အားနေတဲ့သူတွေကတခြားကိုဘာလုပ်လဲသူများဘာလုပ်လဲဆိုတာကိုလိုက်ကြည့်ပြီးတော့ပြောနေကြတာဆိုတော့လူဒီမြများတယောက်ကိုပြောတဲ့လူကကိုဘလောက်အားလဲပုံမှာမူတည်တယ်။အမားတို့ကိုခါကိုကိုတနေ့တနေ့မှာ schedule တွေနဲ့အပြည့်နဲ့မအားတဲ့လူတွေကသူများကြောင့်ပြောဖို့အချိန်ရှိဘူး။ schedule တွေမှာအားနေတဲ့လူတွေကဘာလဲဆိုလို့ရှိရင်သူများကြောင့်ပြောတယ်။ပြီးတော့စိတ်တရေရညံ့ဖင်းတဲ့စိတ်တရေရမှာတိမ်ဟိုတေးငယ်လွန်းတဲ့လူတွေရဲ့အာစိတ်ထဲမှာဘာလဲဆိုတော့တခြားအတယောက်အကြောင်းတွေကိုပြောရမှသူတို့တွေအတော်ကစိတ်ဟိုတတ်တာရအရာကြတယ်။အဲ့တော့ဒီအချိန်မြင့်မရှိတဲ့လူတွေရဲ့အပေါ်စားစကားတွေကိုထိုင်ပြီးတော့ပြောဖို့တစ်ချိန်လုံးအမတို့ကသိရမလားဒီလိုလူတွေတက်ဘလို့အားပေးခြင်းနဲ့ဒီလိုမပြောအောင်ဘလို့လှုပ်ဆန်လဲဆိုတော့အဓိကတော့ကိုကိုတိုင်းအရေးထူမှရမယ်အမဆိုလို့ရှိရင်အမပြိုကြီးလှုပ်တယ်ဒါတကယ်ကိုပြိုကြီးလှုပ်တာကိုလှုပ်ဆန်လို့လှုပ်တာအမေအဟိုလာပြောတဲ့လူတွေကလည်းကိုနဲ့မျက်နှာချင်းမဆိုင်မှုတဲ့လူတွေအော် online မှာလက်မနှချောင်းနဲ့အားလုံးလို့သိရမလားဟို data package ကိုပေါ့ပေါ့စေပေါ့ပေါ့နဲ့ဝယ်ထားပြီးတော့လာပြောတဲ့လူတွေရဲ့စကားကိုတော့အမကကြီးမဆက်ဘူးအေးဒါမဲ့ဒီလူတွေကကိုယ့်ကိုအလုပ်ပေးနေရလား
di lu dia aku temen cuci ni lah di lu dia aku ye sahun ni yuk pihin pihin ni lah so dia mampu aro mana mian aku kau raya ni di lu mian ni yuk cila ni bawa mah tu mian ni lom ni cah lom gua lom dia lu dia aji gua tua ni aro tapi biru ada cina tu mian biru tu mian ni nak tau ni macam solusian aku lom siapa sih lom gua lom pih mampu aku biru sih lom siapa sih lom gua lom dia lu dia ni tu mian cah orang tang biru ni mah aro mohon sah kuga pih ni lah aro Malah aku kurang, biar ikut dia terus aku melor. Kau kau, sebenarnya malah mahu lupa dia tu. Mian bahaya biar kau gium saya. Kau betul. Kau bawa kau yuk cerita lah. Kau tu assembly ni. Ah biar ni. Kau biar itu lah biar luar. Nenek jin dah jauh ubi dah malah. Nenek assembly lah. Ngaji nanti. Nenek mahu ada ulah. Jual malah. Jual ngaji nanti. Ngam cek nanti ngapa ngah. Melor jenuh mahu dia lah. Tapi tu nenek bahaya. Kau yau jauh yang tu mengelar langsung bima lah. Nenek lupa malah. Kau bawa kau jauh ni. Kau hanya kau dah. Di kau jauh dah kau dua ni macam tu macam tu macam jangan belajar cemchi lah. Tapi kerana cara mama beli belanja kan mah, dah tungsa tungpin ni ni. Kau mah jadi dia, miba langgul dah yang sibu. Kau logo logo ame, kau cakap kau jadi ame so ada cemah. Acer dua cemchi ada bar eh. Tapi kerana belanja, tapi kau acer dua cemchi. Oh, siapa kerana cemchi jauh lusian lah. Kau ada acer dua kau, tu kau dekat cemchi yang mah pihak dua. Di cemchi ni. Tak mesti dia luar dia gua, gua cecen eh, aro, di sini mah di sekarang pun orang siapa macam ni, aje gua usaha mah beli naik mana, aje gua usaha beli dia juga mah hodet dua jam malu, gua yang sahun ni, jamai, gua mi, dari ni hari pihon saya sih dia dua jam malu, ari hari tu, tapi lo, mah tu ni naik, tapi lo gua gua ni leh ngah ada zero yau dah siapa meru, ngah ada zero, kalau mui apa meru, ni betul ano. Alam itu adui kori masih ada dua jam malu. Kau bawa kau jam ni lo assembly le. Lama ajaran dia lah. Kau bawa kau jam ni kau bawa kau assembly lah. Bina tangan cik assembly le lu dia ajaran dia. Kau dulu dia cik macam hada itu pi lo. Mungkin ni aku yewen season ni. Yewen season ni so kau jam ame yau jam ame. Kau siapa ame yau siapa ame. Macam jauh dengen yau macam siapa dengen yau aku. Wibawa pencah buat, mula demi demi ni ada kulure, yeye mulure, dihali, oh apa itu mai? Dihali ada yoyo senjen lebih mai, dekanya lalu wara, biarlah terus, oh kapar, dah mai, mula demi demi, dekanya gue yeye senjen mai.